跟我一送咱们的啊啊对哟你都玩什么乱舞呢咱们可怜啊别见了便宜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 我给我提了个那了不用这里还没进会结束了你过来那不会被拉了哎哥哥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 哥哎呀不算的嘛这都是哪里的中文这里也不会的结束不了结果我也不会的你的心给这里要树立了没不你你别拿我多了吧你的哎呀你说哪有地下多了吧高你喽别人拍那了请好留来记哦要记多呗下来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 One, two, three, I'm going to go to the house. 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 I'm going to go to the house.米花面米呀，天呢？刚过过中华面米的广州，给米不老老来大嘞。都到那五花肉了，对吧？是不是？都到那五花肉，那不好。你来搞呀？谁来用广州米？哈，你那里过？脑里呢？手机呢？那谁偷的？那要录音要看不？我不看，来了。录音要看，别叫掉屁股，别把屁股。只有听听牛嘞，刚过个哦，刚过个来，我玩了不了。可怜呀，这都你打的呀，没你飘到飘到家里去嘛，偷钱嘛，哪有多怕哪样的？我怕怕的不能，怕怕的不能，怕怕怕鸡，怕奶奶，怕鸡呢？可怜呀，现在我嘛来怕呀，哎，怕都不露腿呀，我们没地方去的。哎嘛，只有来钱牛嘞，只有。给，给鸡油，给鸡油，要命那大了，啊？好，哦，加完了，回完了。给，可怜的少年，慢慢来，慢慢来。好的，哎，好的，兄弟，你看那边，你妈老老在，你我们离不开这边，离离不开了，来准备你的。给，啥嘞？我让你爸爸拿刀。我实在家里去嘛，拽着爬，你那鸡嘞，哇！哎妈，就滚肉嘞。好高嘛的，高嘛的，我爱着过家肉。好的，来等我，你可以对话喽，结束干哪？先把那波对话喽，结束为了独家 APP， 好好好。真的你哇！那那来人县里那六百家房子啊，你可留那里地啊？你可留啊？七块白伢，真那汤伢的，就三百西地的，五百瓦三百西地的，好的，莫阿伢里怕起哩。好的好的，不拉比，起来喏，脑袋东林你老叔，你可留啊？其他老干嘛？你阿的苦。
刚刚苏木奶奶请你去到奶奶。古代啊，对吧？王文阿丹的时候，我们嘛江西啊路啊啦，格拉里路，崩山庙里不喏，啊路崩山庙里。这家包留的，眼里江南路往里掏钱掏钱，南总往问嘛。俺们进来，我听听这牛的进来我。啊，阿哥在这边修啊，这边代表的可牛，哈哈哈哈哈哈。我说俺们这边的，那个杨伯伯路看没嘞？我看到。哈哈哈哈哈哈。我来带。好，来我接你。好了。地上不养我母。上面在碰到你，接住接住就嘛。哦。我来接毛远的，那要多的边啊，都是走开了。你格里波来了，奶奶谢阿瑞来了回家吧，喏。哎嘛，只有广告个业绩多阿呗。OK， 你得问接住的嘛嘞。格里阿表嘞，钱来高的，谁么高呢的？哎嘛，加钱。OK， 是哪路啊？我哦，我我。格里阿见到路都怕不敢压。你别表，怕没钱。给三百五的车修，这边没表，这样也该给扫除你吧，这可怜啊！啊，跑跑跑，老板爷！哈，喂的喂，喂个喂喂，这边哪有那个？他喂，可能没什么，可怜啊，什么？我可能没有啥话，因为这边哪有？没有啥话的嘛，我没搞搞那些。嘿，嘿，广东话，广东话，我阿侬来吧，这边侬来。哎呀，这边侬来不会不会弄的。我没有办法，啊，这我办法都叫他没有。哪里把路上来了？来嘞。我有人送的，我叫。有酒嘛？等下嘛，就那么六条五表。有酒点路也没路，就那南北来吧没？第零六的喏。哎呦，奶奶们！他们我把个路基的嘞，明年五表都背他的路基的嘞。龙嘛，嘛看到的路里模糊，看到的俺嘛就结果一听在广东的啥，看到的路里我都背他了。好的。啊，你看嘞，龙嘛没伢的路里我看他了模糊，伢那的路看他了。打嘞。嗯。哪里出门？哪里出门嘞？俺嘛就用家境。嘉靖，大嘞，这咱们表呢？好，民国老表没？我脑中没没听你的啊，都没录机了，没录机了，可能你们家那要没那个录音机。小妹来吧，可能都没搞到嘛，听着。哦，录机的啊，听着看你可能有搞到了吧？来搞啥？来搞啊，表妹。OK， 给你这把给我接住吧。好的好的，伢大来要呢，奥宇，伢大也没咋大的。好的，来来。好，原来还是只有白头发才加娃的你嘞啊。来，帮我。那都危险的了，来。也那不会那不会。啊，提供原来那不会的，越怕的越危险的，危险呐。我唱一个嘞，先买好的票位。我唱一个，我们有一首不光没，那边啊，我关不了，关的关了，什么都压的，什么？在哪边？是你们开机哦？你不记得了吗？好，一样的吗？大力啊，阿罗们，你说那俺们也没有，我开来开，我开开嘛的哇。好的，你的分数我也没得了。比嘛，我背起的，而且我变血压比重。啊！伢子，俺家都没买屋嘞，伢子好点没啊？反正伢子没买啥屋啦。哈哈哈！反正伢子走路嘞，伢子。来个比，对吧？比我没路基都开呢，也是在别担心有基友，谁都能走。好的，我们那个礼拜哎呀，没嘛呀，拉皮的，哎，那腰呢嘛破了。大力，没嘛老呢，看没那个啥，没叫歪，那我拍一部毛完美，好吧？那我个啥我毛完美。那我三百块呢？拍的没？拍的呢？拍的呢？你？
ဟုတ်ပါကလားဟုတ်တယ်မင်းတို့နိုင်ငံဟုတ်ပါကဘာစားဖြစ်ရှိဒီမဟုတ်လေဒီခလေးကိုပြောတာဟာဟာဟာရစ်ချင်းဝင်ညာပြီးွားကြီးဟာကဲဟုတ်လေစားပြီဆက်မဲ့15မိနစ်ပြီးဆုံးသွားပါပြီဗျာကဲနောက်ထပ်တင်းပွဲဆက်လာပြီနော်ဘယ်သူမှမစင်းနေအောင်ဒါစားပြီအပွင့်ကျွန်တော်73နှစ်သားလေးသူ့နာမည်ဘယ်သူဟမ်အဲ့ခလေးနာမည်ဘယ်သူအာစနာနေပြောလေကိုရှိုင်းကိုရှိုင်းကဲ73နှစ်သားလေးကိုရှိုင်းရဲ့ချုပ်စားပြည့်အဖွင့်ကိုကျွန်တော်ဘလို့အန်ဩဘလို့အန်ဩစရာတွေဖြစ်အောင်ပြအောင်မလဲဆိုရင်ချက်စောင့်ကြည့်ကြမှာဗျာနော်ဟိုဘာဖြစ်ကျွန်တော်ကိုကြီးဟာရှာလို့မရဘူးပြန်တယ်တဲ့ဒီတဲ့အဲ့ဒီလိုရိုက်လိုက်ပါလက်ကစက်ကဘယ်လိုပါရလဲ။ဒီမှာအမေပဲဆက်မယ်။ကြားတယ်။ကြားတယ်။ဝကြားရဲဆက်မယ်။လက်ကစက်ကဘယ်လိုပါရလဲ။ဘယ်လိုဘယ်လိုလဲ။အဲ့ကိုပေးစေ။ဟာဟာနော်။ကိုပေးစေကိုဟာလုပ်ပြီးထားမှာ။ပြီးရင် share ring လုပ်ထားမှာ။အော်ရှဲမှာမလားကွာ။အဲ့ဒါကျွန်တော်ညီမပေါ်မှာ။အခုဟုတ်တာလေ။အက်ထားယူမှာလား။မထားဘူးဒါ။ကိုပိတ်ဆိုညီလေးဟိုကပြ။ကိုပိတ်ရပါလေ။ဒက်စမှုဒက်စမှုစကတ်တကရောလိုက်ရ။ဟုတ်ကဲ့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 ။ဒီထဲမှာချင်းလုံးအခြေရလာသားတဲ့ဟာတွေကတင်တာ။ဟုတ်ကဲ့ကွာဟုတ်။ကျွန်တော်အဲ့ကလေးကိုရှုံးတာ။ဟုတ်လား။ point 9ညာမှာရှုံးသွားတာ။ကျွန်တော်အဲ့ဒါမျိုးဒီမှာ point 9ဆိုနာမည်ပေးတာ။ဩအဲ့လိုလား။ဝမ်းသာစရာပေါ့ကွာ။အဲ့တော့6သိန်းကြီးချတာကျွန်တော်ရှုံးတာ။ဟာ။ကျွန်တော် point 9ရတာ။အဲ့တော့ကျွန်တော်ရှုံးသွား။အဲ့ညီလေးဆိုင်ငယ်ပုံနဲ့အနောက်မှာအခုအမိချေအပူလေးချက်ရှာနော်ဟုတ်ရဲ့ဝါတီးတီးတို့လေးတို့တောင်ငူကကောင်းကောင်းနဲ့တည်ပေးလိုက်ကိုဟုတ်တယ်ကိုနောက်အချင်းတွေဝါဖြစ်ရင်ကျော်တည်ပေးမှာဆိုင်ငယ်ပုံနဲ့သူတို့နဲ့ချိတ်ချက်ပြီးတော့အာပိုင်ကြီးနဲ့တစ်တစ်စောတဲ့ခလေးအခုပေးကိုကျွန်တော်ပါအပ်ထားလားဟုတ်တယ်ညီလေးဒါတော့ဝေးကြီးတင်ကျွန်တော်ညီမပေါ်ယူပေါ့လွန်မင်းကကျွန်တော်ဆမကျော်ပေးနေတော့မနဲ့ဟုတ်တယ်ချင်းယူတာတော်တော်ကောင်းတယ်ဟုတ်တယ်ချင်းယူတာတော်တော်ကောင်းတယ်ခလေးကဟုတ်ကဲ့ညီလေးကိုဒီအောင်အပ်ထားရတော့ကိုတင်တိုင်းကျွန်တော်ကြည့်လို့ရတယ်ဟုတ်တယ်ဟုတ်တယ်ညီလေးဟုတ်ကဲ့ကျေးဇူးပါ follow လေးတစ်ချက်လုပ်ထားလိုက် follow လာအဲ့မှာထိန်းသိမ်းဝင်ကြည့်လိုက်အောင်ဘုရားဘုရားလုပ်တော့ဘူးရတယ်အဲ့ဒါဆိုပေါ်တယ်မလားကိုကြီးဟုတ်တယ်ခုနှစ်ခုလိုက်လောက်ကျွန်တော်တော့တောက်ချောက်ဝင်မယ်ဒီကကျွန်တော်အေးညီလေးကောင်းပါပြီကွာကဲလူကြီးတွေကတော့ခိုက်ကြီးမှာတော့ဟုတ်အဲ့သူရင်ကျော်ကဲလူကြီးတွေကတော့အာဂျိုမန်တက်ကလေးကိုဝိုက်ခတ်နေတယ်ဗျဟုတ်ပါဘူးကျွန်တော်ဘယ်ညာချိန်ဝင်1800ကျော်ရတယ်တဲ့ဟုတ်တယ်ဟုတ်တယ်ကျော်စီကဘယ်ညာချိန်ဝင်1800ကျော်ရတယ်ကဲချစ်ခင်လေးသားအပါတော်အားသာဝါနာရှင်ပရိသတ်ကြီးများမင်္ဂလာပါဗျာအလေးချက်ကိုမနိုင်ဘူးကျွန်တော်73နှစ်သားလေးရဲ့ချုပ်စားပွဲကတော့လူကြီးနည်းအောင်တော်တော်လေးကိုအလုံးရှုပ်စေနေတာကိုမြင်တွေ့နေရတယ်ဗျထိုးပြန်ပြီးဘယ်လိုင်းကိုကဲအချက်ပြန်ရော့ကွာတဲ့ရော့ကွာတဲ့စိတ်မဆိုးတဲ့ဦးလေးအားတဲ့ကဲချီစုအပင်းနေရတော့တရားကျော်ချစ်တငယ်ချင်းတို့ရေဒီပွဲလေးတွေကိုလိုင်းရဲ့ share လေးနဲ့လုပ်ဝေးကြပါဦးနော်ခလေးကိုဟိုပါပြည့်အောင်ကိုကက်ကျဆုံးဒူဝံပွဲအကွက်မိသေးတယ်လူကြီးယောက်လဲတာဟုတ်ပါကောင်းတယ်အမကြီးဟုတ်ဘယ်ညာအထင်းသေးဟုတ်ချင်းဝင်နဲ့တွန်းထဲသွားတာလိုက်ကာလူကြီးနေရာကိုဟိုကောင်မြင့်ညာလိုက်ပေးနေတာဟာဘုကောင်ကျိုးတော်ရောက်နေသေးတယ်ညာဟုတ်တယ်လူကိုလူမင်းသားကြီးတကယ်လုံးမှာဒီဘက်အကြီးနှစ်ယောက်ကတောင်ချဆိုင်နေတာပဲတကယ်လည်းဒီဘက်နှစ်ယောက်ကလည်းတော်ကမခတ်တဲ့လူတွေမဟုတ်ဘူးတော်တော်ခတ်တဲ့လူတွေပဲချင်းဝင်အထိန်းသိမ်းခေါင်းတိုက်တာအစားအပွားအပွားမိမကလေးချုပ်ကိုကြည့်လိုက်ဦးဂျားချင်းပေါင်းနေဟိဒီလူကြီးနဲ့တော်တော်အလုံးရှုံနေတာတော့ထုံစည်းတိုးနေရတာဟိုဘက်ကံထဲလိုက်တာရောက်တာဒီဘက်ပြန်ရောက်တယ်ကောင်းကောင်းနဲ့လွတ်ပြန်ရတယ်ကြည့်ကြကြည့်ပါလွတ်နေရောဆိုင်းလွတ်နေကောင်းပါနေတော့အခုအမှတ်ဘယ်လောက်ရှိသွားပြီလဲရှင်းဥပွဲတွေလွတ်နေတာညကျမှကျွန်တော်လက်3ဟာ5 3တဲ့မင်းလိုက်တာအဲ့ကလေးကအပေါ်ဝါကြီးပဲမင်းသိမဟုတ်သေးဘူးချက်ပြန်ထိန်းနေ
ဟုတ်တယ်ဗျို့ကိုရင်းအောင်လူကြီးနှစ်ယောက်ကြောင်ပြောက်နေတယ်ကြောင်ပြောက်တာမဟုတ်ဘူးကြိုင်မိမပါပြောက်လိမ့်မယ်ကလေးနဲ့ဆက်ကလာဟာချင်းရောက်တယ်နော်ကလေးမြန်တယ်နော်ချင်းထွက်တယ်ရှင်းမြန်တယ်ကိုရဲမွေးထားတဲ့နဲ့အဲ့ကလေးအားမလုပ်ပါနဲ့အဲဥက္ကကျော်ကြီးတိုက်ကြီးမှာဥပ္ပါဘူးထောက်ချက်မှန်ကြီးလေးဘဲခြေခွင်းညာခြေခွင်းနဲ့တရှိကိုကြီးတို့ဘာမလုံးနဲ့ဦးမင်းတို့တွေဒီမှာအရေးကြီးတဲ့ VIP ပွဲကိုလိုက်လွှင့်နေတယ်။ကောင်းကောင်းမနိုင်တော့ဘူး။ဟုတ်ပလေးသိန်းဝင်းရေ။တဲတော့တဲဖြစ်တော့မှာပဲ။ជីအိုကေ။ဝိုးလိုက်တယ်ဗျ။တွန်းတယ်ဗျ။လူကြီးနေအောင်လဲလိုက်တယ်ဗျ။ထိန်းနေတယ်ဗျ။ကျွန်တော်စီကန်စင်တွေမှာပဲပိုက်ကြော်ပြီးကြာသွားတယ်ဗျာ။အပြည့်အဝမဟုတ်ရှဲတိုင်းအများကြီးပါမှာထိန်လာတယ်ဘယ်မျိုးလဲဆိုတော့တိုက်ကြည့်အပေါ့ထောက်ချက်ပါထောက်ချက်တရားကြောင့်ဝေးပါတယ်ဗျာဆဲအများကြီးချုပ်နောက်ရောက်တယ်အရှိကိုတွန်းတယ်ကလေးကခေါ်လာပြီဦးလေးတို့စိတ်မဆိုးနဲ့အာအာတားလေးမင်းအဲ့ဒါပေါ့တာမာယာပြန်ကောင်းကောင်းအစားပစ်ရှိတယ်ဟုတ်ပါတယ်လုံးပါလေလည်းရောဆရာပြောကြမှာကလေးကတော့အပိယချိုနေပြီကလေးဟုတ်တယ်ကိုရဲရအောင်လေအဲ့ဒါကြောင့်မလို့ကျွန်တော်လုံးမကျွန်တော်တော့ဒီမှာမဆော့တော့ဘဲနဲ့ဒီကလေးပွဲတွေကျွန်တော်တောက်လျှောက်အပိနေတာကျွန်တော်ဒီကျွန်တော်အကောင့်ထဲမှာလည်းကျွန်တော်ဝေါ်ထဲမှာလည်းရှေ့ကနှစ်ပွဲတင်ထားသေးတယ်ဗျပထမလူနှစ်ယောက်နဲ့အခုဒါနောက်တစ်ယောက်ချိန်လိုက်တာအေးအခွင့်နဲ့လူအနှခင်းလေးရှယ်ပေးပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဗျနော်ကျွန်တော်များများရှယ်တဲ့ခါကျတော့ဒီကလေးကိုကျွန်တော်တို့လိုင်းမောင်ဝါရရှင်ပြိတ္တတွေကဒူတိလာမသိလိုက်ဒီကလေးကဒီကလေးတို့အများကြီးအထောက်အကူတွေဖြစ်လာစေနိုင်လို့ပါကျွန်တော်ဒီလိုက်ကိုလွှင့်တာပါသားလေးမလောနဲ့ခက်မြက်မြက်လေးဆော့မိုးချီဝိုင်းဖားတယ်ပြေးကုန်မယ်ဘိုးမင်းကောင်ကျေးဘလို့ပေါက်လေကိုကြီးကျေးကတော့တဝိုင်းလုံးစုလိုက်တာပဲဗျကျွန်တော်မသိဘူးဒါလေးဘွဲ့မြောက်လေးဘွဲ့မြောက်တဝိုင်းလုံးအကုန်စုတာတဝိုင်းလုံးနိုင်တာလေရှင်းမှာ၃ဘွဲ့လုံးနိုင်ထားတယ်ဒါ၄ဘွဲ့မြောက်ဒါလေလောကမှာโอเคအကိုကြီးကလေးကလေးချင်းတက်ဖို့တဲ့ဒီမှာသူရဲ့ခေါင်းကင်ဖားခင်ကြီးရှိပါတယ်ကျွန်တော်တို့မေးဆန်းကြီးလိုက်ပါအောင်မယ်ဗျဘယ်နဲ့အဝေးထိုးတာစားပစ်ကောင်းနေတယ်အကိုကလည်းတောက်ကလည်းမပါဘူးဗျာလက်ကလည်းညောင်းလာလို့ပါဝိုးတိုင်တာမထင်ရင်တော့ไอ้คลีโอเอพิเดนต์ไตပြီးနောက်နှစ်နှစ်လောက်မှာไอ้နှစ်ယောက်เนี่ยเปลี่ยนတင်ဘွားတွေပါခုထိပြသွားနေတယ်ညီညီဟုတ်ပါဟုတ်ပါဒီကောင်เอพิเดนต์ဝေကင်းတာတောက်လိုက်ရင်တော့အဲ့မှာပြီးပြီ73နှစ်ကို73နှစ်လောက်ကိုမထွားတာเนาะဘူးလဲလောက်မထွားဘူးချုပ်စားပြစ်ကဲချုပ်စားပြစ်ဗျာပိုက်သေးတိုက်တယ်โอ้ဟုတ်တယ်ကိုလင်းမင်းသားကြီးချင်းအထင်းသိန်းနေချင်းအခေါ်တွေကြတော့ဒီကလေးကတော်တော်တာတယ်ဗျကောင်းကောင်းတက်ဟိုကမြေခဏလေးမလီနာလို့ယူနာလေးဟာထောက်တက်တယ်ဝါကြားတယ်ထောက်တိုက်သွားတာကြယူရောယူရောပစိုးပါကျွတ်တယ်ယူတာသူတက်ချင်းကိုလည်းသူကတစ်ချက်ကြည့်နေသေးတယ်ဟာသွားရက်ကြည့်သွားပဲစာပြေကတော်တော်လှုပ်လှုပ်တာတော့ဒီကောင်တော့ဝမ်းဝမ်းကြီးဝင်တော့ဝမ်းဝမ်းကြီးဆိုတော့မလွယ်တော့ဘူး sharing လေးတွေလုပ်ပေးကြပါဦးကြည့်ရှုအားပေးနေတဲ့တရားကျော်ပရိသတ်ကြီးဒီကလေးကိုလူသိများမှဒီကလေးအတွက်အလားလာတွေကောင်းမှုတော့ချုပ်ကတော့ dot shop ပေါက်နေတယ်76ဟဲ့လားကဲအဲ့ဒါကြောင့်မဟုတ်တာပြည်ရန်အဲ့ဒီရရှေ့အများကြီးအဲ့ရှေ့တောင်းဆရာနဲ့အပွင့်တစ်တစ်အာတဲအများကြီးပါတင်းဝင်လာလိုက်တွင်တဲ့ကိုတောင်းဆရာနဲ့ဒီကလေးကိုတစ်တစ်တဲပြီးချင်းရွှေတာမြန်တော့ဟုတ်တယ်ကိုချင်းရွှေတာလည်းမြန်တယ်အကွက်ကိုလည်းတော်တော်မြင်တယ်ဗျဒီကလေးကဒါကသူ့ရဲ့ဒါပါရမီအခန့်ရှိတယ်လို့ပဲပြောရမှာအာဒီကလေးကအိတ်စစ်နဲ့ချိန်သွားပါပြီ9ဘီ10လားကိုမဟုတ်ဘူးဗျ9ဘီ10ပိုက်ကဒီကလေးကသူတို့ဂျွာမှာအရှိမကစားတဲ့စီနီယာအကိုကြီးတွေကစားတဲ့ကစားပေါက်ကိုကြည့်ပြီးတော့သူကလေ့ကျင့်ပြီးတော့လိုက်ကစားလာတာပုံမှန်တိုက်ရိုက်
အာဘယ်လိုခေါ်မလဲလက်ထက်သင်ပေးထားတဲ့ဆရာသမားမရှိဘူးမြင်ဆရာနဲ့လေ့ကျင့်ပြီးတော့ကစားထားတာတဲ့ဆောင်းကျွန်တော်ဒီကလေးကိုအင်တာဗျူးလေးတခုအတူလေးအမြန်လုပ်ထားသေးတယ်အဲ့ဒီထဲမှာဒီကလေးပြောထားတာပေါ့နော်သူကဘောဘကလူကြီးနှစ်ယောက်ကလည်းတင်းကျုံအမိကလေးကိုဒါကြောရတာပါကိုမာပြီးသားအနိုင်ကျင့်တာလေးတွေပြန်ပေးပါအောင်လို့လေးသိန်းဝင်ဟုတ်ပါလေးသိန်းဝင်ကဲဒီပွဲလေးတွေကိုလည်းကျွန်တော်က SCL ကရင်တော့ညီစီချင်းတယ်ဗျရွှေချင်းလုံးကရင်တော့လေရွှေချင်းလုံးကလည်းညီစီချင်းတယ်လက်ရှိကျေးဇာလောကမှာခေါင်းငိုင်ဖားခင်ကြီးတွေရှိတယ်ကျေးဇာလောကခေါင်းငိုင်ဖားခင်ကြီးတို့လည်းဒီပွဲကိုညီစီချင်းတယ်ဘူကလန်ပြောတဲ့ဘူတလင်းမင်းမင်းဝင်းတင့်သူ့ကိုလည်းညီစီချင်းပါတယ်ဟုတ်ပါဟုတ်ပါကိုရဲရင်အောင်ကြီးအဲ့လိုမျိုးအမှန်တည်းတူတိတ်တိတ်ပြောလူကြီးနှစ်ယောက်ဖားဆိုရိုက်တာကလေးကိုတကယ်တမ်းကျတော့သူတို့ကဖားပြန်ဖြစ်သွားတာလေးပွဲလုံးချုပ်ကိုလည်းကြည်လိုက်ဦးဟုတ်တယ်လေဒါလေး तू ကချက်ပြန်တိုင်းပါတော့ဘယ်ရတော့မလဲချော်နေအာချော်ပါလားဒါလေးဟုတ်တယ်ရဲကြော်ထုံးရင်73နှစ်မထွားဘူးတော်တော်ညက်နေတယ်အဲ့ဒီကောင်ဘယ်လိုလုပ်အောင်လဲမသိဘူးအဲ့ပြီးတော့ဝေကင်းတိုက်ရတယ်ထွားမှာမဟုတ်တော့ဘူးကွာတော့ဝိုးကောင်းပါတယ်ခေါင်းတိုက်သွားတာကြည်အောင်အမလေးကောင်းပါပြီကွာကျွန်တော်အဲ့လိုမလုပ်ပါနဲ့ဗျာဆိုကျွန်တော်ကိုမျိုးပို့လိုက်မှာโอเคရပါတယ်ကိုပြောဝင်းတင်းနဲ့ကျွန်တော်နဲ့လဲမင်းမင်းနဲ့ကျွန်တော်နဲ့လဲ friend နေပဲဗျဟိုဘယ်ကွင်းရလဲဘယ်နေရာလဲတေယုတ်လေးတေယုတ်လေးထောက်ချက်မှာညီလေးထောက်ချက်ဝ106တက်ကွင်း106 106စီဆိုင်သားမှာစီဆိုင်သားမှာသူလဲမြင်လဲမြင်ပါပါလေနော်ကြည်အောင်ကြည်အောင်ထောက်တိုက်ထားတာဝိုင်းလာမှာပဲဟိုတာနိုင်ငံလုံးနဲ့ရက်ခွဲတော့မှာဘယ်လိုလဲမဟုတ်ပါဘူးမို့အဓိကဥပမာဖားချီချီတွေကိုကျွန်တော်အဲ့လိုမဟုတ်ဘူးဒီဘက်ကကိုတိုင်းရိုက်တဲ့ဖားကိုတိုင်းရဲ့ကလေးကိုစိတ်ဝင်စားတာဟာအဲ့မှာဂျင်းကိုချုပ်စားပြစ်ကိုပြူလာတော့အဲပေါက်ပြန်ပြီကဲဟုတ်တယ်ညီညီဝင်လက်ဖြစ်သွားရဲ့လားဟုတ်တယ်တယုတ်လေးတော်တော်ကောင်းတယ်အဲ့ဒါဒီလိုကလေးတွေနဲ့အတန်းနေနဲ့ကလေးချင်းတည်လို့ရမယ့်ပွဲတွေရှင်ငါညီတို့ဘိုင်းဝင်ပြီးတော့ဒီကလေးကိုဟိုအဖြစ်ပြပါဦးနော်ဒီမှာမှာပဲပြီမလားမဟုတ်ဘူးတူလက်ပါပြီဒီဘက်ကတည်လို့ဟာလိုက်တယ်ဗျလူကြီးကလည်းအသေးအံဟာအလီခေါ်ဝါအေးစေးပဲဘွားပုတ်ခရိုကန်ဘကင်ထောက်တိုက်သွားပြန်ပြီဟုတ်ဟုတ်ရောက်ကဲဟုတ်ရောက်သွားပြီဗျာဝေးသွားလာဘယ်လူကြီးကကြတယ်ပေးလိုက်ပြီးရောဗျာကလေးကိုတနာပါတယ်အဲ့မှာကြည့်အောင်ဘဲညာထောက်တိုက်ပြန်ပြီပလက်တွေလမ်းကုန်ပြီအေးတွန်းသားလေးတွန်းရှေ့ဦးတွန်းကောင်းတယ်ကွာတိုက်ထားတာလေဟာဒီဟာပါရရေးတယ်တို့တဲ့အတင်းပြောအောင်ဘက်ကအိမ်အနီကွက်နဲ့ဖားရင်းနေတဲ့မချီအောင် Okay okay ကျေးဇူးအများကြီးတင်ပါတယ်ကိုပြည့်ညီလေးညီလေးတို့ပွဲတွေလဲကိုအပ်ပေးနေတယ်နော်ချီအောင်ချုပ်ကိုလဲ line ထဲမှာညီလေးကြားတယ်တော်ပါ Sorry ဒါလေး white light ကိုဟုတ်တယ်ဟုတ်တယ်ရဲကြော်သွင်းရဲ့အဲ့မှာကျိုးစားအာတဲတော့ညားသွားတယ်ကွာကြည်နေနေဟုတ်ပါလို့ကေဂျီအောင်ရေးဤနာမကလေးကစားတာပဲအထိန်သိန်းရောချင်းရခော်ရောစားပစ်ကောဗျာတက်ချင်းရောကဲဘာပစ်30ပိုက်ကိုကောင်းတိုက်တာလို့ကြည့်အောင်ဒီပြောအောင်ကောင်းလုံးပါလေကလေးကလေးကအရန်ကောင်းတယ်ကလေးကိုမဖိုးလေးပါလေပေးဖို့လောက်ကြအောင်နော်ကြည်နေတဲ့ပြည့်တဲ့ကြီးတွေအမပေးခြင်းဘူးလားအေးဟုတ်တယ်ဘိုးပြည့် SCR တော့မြင်မယ်လို့တော့ထင်တာပဲကဲပြီးဆုံးသွားပါပြီဗျာလေးဘွယ်စလိုက်တားလေးတားလေးရောက်လာပါဦးကွဘလို့နေလဲ
အမဟုတ်လေလေးဘွယ်လုံးမင်းနိုင်တာဘလို့နေလဲလို့ပြောတာပေါ့အဲ့ဒါဆိုအခုအဖေအမေရောရှိရလေဟုတ်လားဩဗမာလေးစဖေမေရဟုတ်လားဒါအဲ့ပါဟုတ်လားတာကြောင်းမတက်တော့ဘူးလားတက်တယ်ဘယ်နှတန်းလဲတာခွေနှစ်ခွေနှစ်ဂရိတ်9ဂရိတ်9ဩဂရိတ်9ဂရိတ်9ဆိုတော့ဟိုပါပေါ့10တန်း10တန်းဟုတ်လားဟုတ်ပါဘူးဒါအဲ့ပါဟုတ်လားတာကြောင်းမတက်တော့ဘူးလားတက်တယ်ဘယ်နှတန်းလဲတာခွေနှစ်ခွေနှစ်ဂရိတ်9ဩဂရိတ်9ဂရိတ်9ဆိုတော့ဟိုပါပေါ့10တန်း10တန်းနော်အော်ဒီကြောင်းတက်တော့ကြောင်းတက်ရင်လည်းဒါကိုလေ့ကျင့်ပြီးတော့ကစားတာလားဟုတ်လားတာကိုပါ우စနေတကြတဲ့တေချာအဲ့လိုချုပ်စားပစ်တွေခေါင်းသက်ချင်းတွေစားပစ်တွေလက်ထက်ပြီးတော့တင်ပေးတယ်ဆရာသမားရှိလားမရှိဘူးလေတားပါလားဩတားပါတာအမြင်နဲ့လေ့ကျင့်ပြီးတော့ခတ်တာအဖေမေရောဖွင့်ပြူလာအခုတားချင်းခတ်နေတော့ဖွင့်ပြူတယ်အကယ်လို့တားကြီးလာတဲ့အချိန်တွေအထိချင်းဆက်ခတ်မယ်ဆိုရင်ရောအဆင်ပြေနိုင်လားတားအတွက်ဥမာတားဒီအသက်ရွယ်အားစားပြီးလေ့ကျင့်မယ်နေရာတစ်ခုမှာစမွန်သားတစ်ခုနဲ့အဲ့လိုမျိုးတေချာသွားပြီးတော့လေ့ကျင့်ပြီးတော့ကစားမယ်ဆိုရင်ရောတားအဆင်ပြေနိုင်လားဒါကနောက်ပိုင်းကျရင်ဒါတွေကဖြစ်လာနိုင်တယ်ဥပမာចောင်းဆရာတို့လိုမျိုးပေါ့နော်ဒါဒါဒါဒီပဲလေးကပ်ပြီចောင်းဆရာတို့လိုမျိုးပေါ့နော်အဲအဲ့လိုမျိုးလေးဖြစ်လာမယ်ဆိုရင်ဥပမာသားအားကြတဲ့ကစားသမားတွေဘယ်လိုရှိလဲမြန်မာနိုင်ငံမှာခြေစားနေရှင်နေကိုအားတစ်ကိုအားတစ်အားတစ်ကမကောင်းဘူးအားတစ်ကအနူမကောင်းတော့ဘူးမြန်အားတစ်တယ်ကွာဟုတ်ဟားတစ်ကချင်းကွန်ချင်းပဲလည်းမကောင်းဘူးသားတော့မရဘူးအားတစ်ထောက်ရှေ့ရမရဘူးဟာအားလုံးပွဲလားကဲအားလုံးပွဲလား